ကျွန်တော်ရှင်းလာပါတယ်ခင်ဗျာကျွန်တော်အခုရောက်နေတဲ့နေရာကတော့အဲဥရောပရဲ့အမြင့်ဆုံးတောင်ထိပ်ဘူရာယုံရှိတဲ့နေရာပေါ့ဆွစ်ဇာလန်နိုင်ငံအဲအဲလ်စ်တောင်တန်းနေဂျာရဲရတောင်တနေရာပေါ့ဗျာအဲအခုဒီနေရာအခုဆိုရင်ဒါဟာနွေရာဒီဗျာသို့တော်လည်းပဲအဲနှင်းနေရာတော့စနေရာဒီပတ်လုံးရှိတယ်ဟိုချမ်းလိုက်တာကျွန်တော်နွေရာဒီဘာရောမှသိချင်ချွတ်အထူးကြီးမပါဘူးရောက်ဘူးတဲ့စားလေးကြွားတာပေါ့အခုကျွန်တော်ပြောချင်တဲ့အကြောင်းအရာဘောတော့နိုင်ငံသားမှာပညာရေးတင်လာခဲ့တာဘလို့တင်လာခဲ့လဲဆိုတဲ့အကြောင်းအရာကိုကျွန်တော်ကပြောချင်တာတာမန်ကြီးသို့မဟုတ်အငိမ့်စားတာမန်ကြီးရဲ့လာစာဝင်ငွေနဲ့ကဘလို့လုပ်ပြီးတော့မောင်နှမနှစ်ယောက်လုံးကိုအင်္ဂလန်တို့အမေရိကန်တို့မှာပညာသင်ဖို့အတွက်ထောက်ပံ့နိုင်ပါလေအဲ့ဒါကိုတစ်ချက်လောက်စဉ်းစားကြည့်ပါဦး Oxford ကနေ scholarship ခေါ်ပညာသင်စုရခဲ့တာရခဲ့တယ်ဆိုသူပြောမှာပေါ့အခုရခဲ့တာလည်းမဟုတ်ဘူးကျွန်တော်ပြောတဲ့အကြောင်းအရာတွေတော့နော်ဟွာဘာပဥတင်ဦးကိုမေးရင်မေးကြည့်ဟုတ်လားမဟုတ်လားဟုတ်ရင်လည်းဟုတ်တယ်မဟုတ်ရင်လည်းမဟုတ်ဘူးသူပြန်ဖြေမှာပေါ့မသိရင်လည်းမသိဘူးပေါ့ဗျာဟာကျွန်တော်ဆက်ပြောမယ်အဲ तू ကအမ် scholarship ရခဲ့တယ်တော့ခေါင်းမမဟာဘူးနော်အဲ့တော့မရခဲ့လို့ဖြစ်မယ်သူ့ကိုထောက်ပံ့ခဲ့တာဘယ်သူလဲဦးနေဝင်းနိုင်ငံတော်နဲ့တပ်မတော်ကထောက်ပံ့ခဲ့တာဦးနေဝင်းအင်္ဂလန်ကိုဆေးသွားကုဝင်ပဲဖြစ်ဖြစ်ဘာအကြောင်းကြောင့်ပဲဖြစ်ဖြစ်သွားလို့ရှိရင်တိုင်ယုံမှာသူတို့မောင်နှမကိုခေါ်ထမင်းကျွေးအဲမုံဘိုးခေါ်ပေးပြီးတော့နောက်ကနေပြီးတော့နိုင်ငံတော်ဦးနေဝင်းကြီးကနေပြီးတော့နိုင်ငံတော်ရဲ့တာမတော်ကနေပြီးတော့သူတို့စရိတ်တွေပြောပြီးခေါ်ပန်းခဲ့လို့သူတို့ဟာအာသူဟာဒီဘွားတော်ဆိုလို့ရှိရင် Oxford ကနေပြီးတော့ပညာသင်ပြီးတော့ဘွဲရခဲ့တယ်အဲ့ဂျေဇူးကောင်မှမထောက်အမျိုးကောင်ကလည်းမဆောင်ထိန်ဘူးအဖေမျက်နှာကိုလည်းမထောက်ဘူးဦးနေဝင်းကြီးကတကယ်တော့ဗိုလ်ချုပ်ကိုလေးစားပြီးတော့အော်ဘိုးချုပ်သားသမီးတွေဆိုရင်သူ့ကိုလေးလေးဆားဆားနဲ့တေချာလုပ်ပေးခဲ့တယ်။အဲ့ဂျေဇူးကောင်ကမထောက်အခုဆိုရင်မိစ္ဆာမျိုးတွေနဲ့ပါပေါင်းပြီးနိုင်ငံတော်ကိုပုံကံမှုအတွက်လှုပ်လာတယ်။ဒါအစ်မတန်တရားလိုတော့လည်းသူ့အမိအားလည်းပဲဘိုးချုပ်ကတော်ဆိုပြီးတော့ကျွန်တော်တို့ကနေရနိုင်ငံတော်ကနေရပေးလိုက်တယ်။တကယ်တမ်းကသူဟာတာမတ်ရည်ချင်းနဲ့လုံးဝမကိုက်ညီဘူး။အကဲဟိုဟာမိခင်ကောင်းတယောက်တော့ဖြစ်လိမ့်မယ်။ဒါပေမဲ့တာမတ်ရည်ချင်းလိုမှရှိအဲ့ဒါကျွန်တော်တို့သက်သေပြမယ်။သူဟာတီရီလင်ကနိုင်ငံမှာတာမတ်ဖြစ်နေတောင်ဝန်ထမ်းဆောင်နေချိန်မှာကိုလွန်ဘိုမျိုးမှာရှိတဲ့ကျွန်တော်တန်ယုံထဲမှာလူသတ်မှုတစ်ခုဖြစ်ပွားခဲ့တယ်။အဲ့လူသတ်မှုဖြစ်တဲ့ချိန်မှာသူဟာနိုင်ငံတော်ရဲ့အချုပ်အခြာအာဏာကိုမဆောင်ထိမ့်မဲ့တန်ယုံထဲကိုရဲတွေဝင်ဝင်ပေးလိုက်တယ်။တန်ယုံထဲကပြင်းပြဒနာဟာနိုင်ငံတော်ပြဒနာဖြစ်တယ်။နိုင်ငံတော်ပြဒနာကိုမဖြေရှင်းမဲနဲ့ရဲတွေကိုဝင်ဝင်ပေးတာနိုင်ငံတော်အချုပ်အခြာအာဏာကိုတိုင်းနှပါးသားကိုထိပါဝင်ပေးတာတန်တမန်ကြောင့်နားမလည်ဘူး။တန်မတ်ရည်ချင်းနဲ့လုံးဝကိုက်ညီမှုမရှိဘူးဆိုတော့ကျွန်တော်အနေနဲ့တီလင်းပြောချင်တယ်။ဒါပေမဲ့ဗိုလ်ချုပ်ကတော်ဆိုပြီးတော့ဘာမှသူ့ကိုနိုင်ငံတော်အရေးမကြီးဘူး။ဗိုလ်ချုပ်ကတော်ဆိုပြီးတော့သူ့ကိုအမ်နေရာကောင်းကောင်းပေးတယ်။သားသမီးတွေကိုပညာတင်တယ်။အခုချိန်မှာသူကမေ့နေပြီ။တတ်မတော်နိုင်ငံတော်နဲ့ဥနေဝင်းထောက်ပံ့ခဲ့တဲ့စရိတ်တွေမုံမိုးတွေယူပြီးကြီးပွားကောင်းစားပြီးတော့ပညာသင်ခဲ့တယ်ဆိုတော့သူလုံးဝမေ့နေပြီ။ကျန်တဲ့ရှစ်ပူးတို့ဘာတို့ကတော့ထားလိုက်တော့လုံးဝစံကုန်ကြီးလေးတွေကျွန်တော်တော့ပဲပြောချင်တယ်နောက်မှဆက်ပြောမယ်